ene a shat pi yo ta tin law tou pi ja ma la lo ja ni ma la le ba as long ne di harabusa versus tree ke bua ri pre nine wa da ro harabusa ba ka ro nine wa de bo no a lo di pwe ma le ji ya ro lan saw ne tru ye less bit harabusa ne blau thi carry me so da ji ya ro ma in number 1 tru ro dim ji ya versus tcn alpha ကျွန်တော်ပြန်လည်ပြီးတော့ကြိုးစားပါတယ်အလဲမှာကျွန်တော်လေးရောက်လောက်ထိလာစုနေပြီးတော့ကမာရှာအနေနဲ့ကတော့ rap back ကိုအရင်သွားစားမဲ့အလားလောက်မြင်နေရတယ်အဲ့တော့အလဲမှာလောလောဆယ်ကျွန်တော်တို့နယ်လီခရစ်ရှန်နဲ့တော့တို့တရားရောကတ်ရှုပ်နေပါတော့အင်းအဲ့တော့ဒီဘက်ကမာရှာချင်းတဲ့ဘက်ကဒီ rap back ကိုစားလို့ကတော်လီလည်းညံတယ်အဲ့တော့ကန်နူဘပါဒီ blue back ကိုမြန်မြန်ဆန်စားတော့တိုးတက်တော့တော်တော်လေးကိုဆေးဖြစ်တိုင်းတော့အကောင်းဆုံးပဲမာရှာစားတဝက်လောက်ကကျနေပြီဗျအဲ Julius ကလည်းဒါကောင်းကောင်းကြီးတိမှာပဲမာရှာပြောင်းနေရတဲ့အနေထားတစ်ခုမှာသူတို့ဘက်ကိုပဲသူတို့စားနေရလားကိုယ့်ဘက်ကိုစားနေရသူဝေခွဲလို့တော့မရဘူးအဲ့တော့ရရှင်ပေါ်သွားပြီသူတို့ကောင်းကြီး connection ကောင်းတယ်ဆိုတဲ့နောက်မှာတိသွားပြီဆိုတဲ့နောက်မှာ rap back ကိုထပ်မံပြီးတော့ lance လောက်သူက retribution ရှိကောင်းရှိနိုင်မှာတေးရဲ့အဲ့တော့ retreat နောက်ဆုံးအိုးကျွန်တော်ရောင်းစားလိုက်တဲ့ပြုံးမှာဒီဘက်ကနေပြီးတော့ Alberta နောက်ဆုံးတစ်ချက် fab blood ပြီးလိုက်ရပြ TCN ဘာပြော S မှာသူဒီ rapper ကိုအပြင်ထုတ်ပြီးတော့တင်းနေလေးဒီ restart ချဖို့စဉ်းစားခဲ့ရင်ပဲတစ်ဖက်ကပေးတဲ့ဒီ magic damage တွေကြားထဲမှာတော့ GR ပဲ fast blood ကိုတော့ရရှိသွားပါပြီအဲ့တော့ Marsha အနေနဲ့တော့သူ rapper ရတာဆိုတော့ hyper ရေးရှိမယ်ဆိုလို့ရှိရင်တော့နည်းနည်းလေးတော့ Harauza အဆင်မပြေဖြစ်သွားနိုင်တော့ညာလည်းပဲ back ကတော့ fail ဖြစ်နေသေးပဲပေါ့နော်အဲ့တော့အပေါ်လမ်းမှာလည်းဒီတစ်ခါ sofo ကိုတော့ဒီကမှာလိုက်ပြီးတော့ Ferrari ထိုက်ပြီးနောက်တော့နှောက်နေအနောက်မှာလောက bucket တွေတော်တော်ရွတ်ကျတာအများကြီးပဲဗျာတကယ်ကြောက်စရာကြီးပဲအဲ့တော့လေဒီကမှာသူ့မှာ energy bar တော့မရှိလို့ဆိုရင်နောက်ကပေးဒီ slow effect တွေနောက်က villa 1 2တွေကြားထဲမှာတော့ဟောဒါပေမဲ့လည်း gia သူရဲ့ ace bar ကအကောင်းဆုံးပဲပြန်ပြီးတော့ဘတ်တော့ဘတ်သွားပါပြီဘတ်လို့လည်းမရဘူးနောက်မှာ engine လာကြိုးတန်းအိုးပြောနေနေပဲဒီကလည်း S motor ဒါပေမဲ့ rapper the line ပြန်ဟီးတာသေးပဲမသေးသေးဘူးပြန်မုတ်ပြနေသေးရဲ့ feel တို့ stand နေကြားထဲမှာမသေးဘူးဗျ last for ultimate ထပ်ပြီးတော့ miss နေရကြားမှာ crazy နေတော့ပတ်ပြီးတော့ပြီးနေသေးပဲဒါပေမဲ့မရဘူးနောက်ဆုံးတစ်ချက်မှာ armor ရှိပြုတ်နေသေးပဲတစ်ဖက်မှာ cam နေနဲ့လည်းသူ့မှာအရေးကြီးတွေကလည်းမရှိတော့ဘူးဆိုတော့တစ်ချက်တော့ဘယ်တော့ပြန်ပြီးတော့ဆုတ်ထားပါတယ်အော်ဘာပဲပြောသူတို့ဒီတစ်ဖက်ကဟီးရိုကြီးတောက်လျှောက်နေပြန်ပြီးတော့ရလိုက်တယ်ပြီးတော့ရလိုက်တဲ့ဟီးရိုကလည်းဒီကမ်နူပပရဲ့ဒီ hyper sword နဲ့ lance throw ရရတာဆိုတဲ့အခြေအနေမျိုးမှာ GR သူတို့ရဲ့ intro တကယ်ကိုမိုက်တာပါအဲ့တော့ online မှာတော့ C10 နဲ့ဒီဘက်က Navja ကျွန်တော်တို့ဒါအရင်တော့ GR player ချင်းသွားတွေးရနောက်မှာတော့ Navja နေတော့သူ့မှာတကယ်ကိုပဲပပိုင်တိုင်းနဲ့ကုတ်ပြသွားနိုင်တယ်ပေါ့နော်ကျွန်တော်တစ်ဖက်ကကျွန်တော် C10 ရဲ့ Uranus ကတော့ Alibi support emblem နဲ့ကတော့ပြော့မှာပဲပေါ့နော်ဟုတ်တယ်အဲ့တော့ဘာပြောဒီမာရှာမရက်ဘတ်တွေပါလေပါဆိုတဲ့အချိန်မျိုးမှာသူကပို့ပြီးတော့ဖြင်းလို့ကောင်းတယ်ဗျအဲ့တော့လေကမကန်နူကဘတ်ကတော့ကျတယ်သူမအော်ရင်တော့ဒီဒစက်ပဲရှိတဲ့အချိန်မျိုးမှာတော့အော် level 2လေးပိုင်းပြီးတော့ damage ကတော့တော့မလောက်သေးဘူးအဲ့တော့အောက်လမ်းမှာလည်း hero k ထပ်ပြီးတော့မြင်ရဖို့တော့ရှိတော့ရှိနေပါသေးတယ်အော် come to ပါပါအပိုင်းတော့ခံရမှာမဆိုရင်နောက်မှာတော့တကယ်ကိုပဲ game နေလိုက်တယ်တော်တော်လေးကိုတေးတက်နေပဲလုံးဝမပိုင်ပါဘူးပေါ့နော် physical only ပဲပြီးရပိုင်ပါရင်တော့မှ interview လုပ်ပြီးတော့သူထွက်သွားလို့ရတဲ့ရရှိတယ်ဆိုတော့လည်းသိနေရအော်အပေါ်မှာတော့ကျွန်တော်မူပါအနေနဲ့တော့ဒါ Lane Creed ကိုကက်တေလိုပြီးတော့ရှင်းလာတယ်အဲ့လိုပဲ S မှာသူ့အနေနဲ့လဲ Walking Crab Diver ကိုလဲမလာစားနေပါတော့ထောက်ထုံးတဲ့ Damage C 10နည်းနည်းလေး Position တော့သွားကျွနေတော့ညာလည်းပဲ Backup တွေကတော့ Right Time ပဲကြာလာပါတယ်အဲဒီကမှာနောက်တဲ့ Bab စားအမအချိန်ကြီးပြန်ပြီးတော့ရောက်လာတဲ့အချိန်ထဲမှာပဲဒီတစ်ခါမှာတက်တေဒီဘာလည်းပေါ်နေပြီဆိုတော့အချိန်မျိုးကျွန်တော် Hero Kia 3 2 Team စတော့နိုင်သူတို့တကောင်တော့ပို့ပြီးတော့ပေးတော့ပေးထားရတယ်ဒါမှမဟုတ် Team Network ပဲမှာဆိုလို့ရှိရင်လဲဒီ GR ဘက်ကတော့ 1kg တော့ပို့ပြီးတော့တာနေတော့မှာပဲအဲ့တော့ဒီခါလဲကျွန်တော် blue back ကိုထပ်မံပြီးတော့လာလူကိုကြိုးစားနေရေနီယွန်တကောင်နဲ့အင်ဂျလာမဝင်ပူပေးရသေးရဲ့နောက်မှာတော့ဒီဘက်ကနေပြီးတော့ name ကြောင့်ကြိုးတွေတဲတာသေးပဲအဲ့တော့ vazia သူ spray တော့မပေးရသေးဘူး uns မှာတက်ပြီးတော့ dive နေတဲ့ကြားတော့တမမ name ကြောင့်ပြန်လည်ပြီးတော့ပေးဆက်လိုက်ရတယ်ဒီတစ်ခုမှ free your throw အနေနဲ့သူမှ fatter ပေးဖို့ကလည်း ultimate လုံးဝမရသေးဘူးဗျာအဲ့တော့ဘာလို့တောက်လျှောက်တွေအတင်းကြီးလိုက်ပြီးတော့ခေါင်းတုံးနေရဲ့ GR ရဲ့ Oh the Star Mode 3 man ဆိုနေမနဆိုးဖို့ဘယ်သူမှ damage ပေးလို့အဆင်မပြေဘူးအဲ့တော့အကုန်လုံး GR ဘက်ကပြန်ပြီးတော့ဘတ်နေနေပဲကန်သူကတော့အချိန်နဲ့ကြည့်နေတော့မှာပဲအဲ့တော့ဒီမှာ cam နေနဲ့တော့သူချက်တော့ကြီးတော့ကြည့်နေတယ်ဒါပေမဲ့ Harabusa လည်းဖြစ်နေတဲ့ခါကျတော့အရင်ကတော့ Ali ဘက်မှာလိုက်ပြီးတော့ချဘောတော့အရင်အဆင်ပြေတာမျိုးတော့မဟုတ်ဘူးသူကလည်းအရေးက၄ခုပဲပါတာဆိုတော့တစ်ဖက်ကလည်းညင်မနေကောင်းများ Oh 3 man fat ချိန်နေကြတယ်မှာဒီဘက်ကနေပြီးတော့ကျွန်တော်မာရှာတဲဝင်ကုန်တဲ့ Persia ပါသွားပြီဒီဘက်မှာ Lance on ultimate ကြတာကဲသူရဲ့ share တွေတော်တော်လေးကိုကုန်နေပြီဆိုတော့နောက်မှာတော့ Lance on နေနဲ့တော့ Harabusa ကိုအဆုံးသတ်ပေးသွားခဲ့ပါပြီအော်ဘာလို့သူတို့ဘယ်ဒီ athlete ရဲ့ fighter 3 man တော်တော်လေးလက်ကောင်းတယ် villa level 1 2တွေရှိနေရစုံနေမယ်လေအဲ့လောက်ထိ damage ပေးဖို့ကြတော့ Harabusa မှာ item တွေအများမများသေးတဲ့အချိန်တွေမှာတော့ damage မလောက်ဘဲနဲ့ပဲတစ်ဖက်ကပြန်ပြီးတော့ဒီ angela ပေးတဲ့ magic damage ပြီးလို့ရှိရင်လဲ seating ခေါင်းတိုးထားမှုတွေအောက်မှာပဲသူတို့ဘယ်တွေပြန်လဲကြောက်ဝိုင်းနေပဲ outland first tower တော့ asma radar တော့အသင်းတော့တင်းဆောင်နဲ့ရောင်းယူပေးထားပါသေးတယ်အဲ့တော့ကျွန်တော်တစ်ဖက်က free your throw ပေးသွားတဲ့တကယ်ကို fighter chain တွေရော3 man ထိပြီးသွားခဲ့တယ်ဒါပေမဲ့နောက်ကနေပြီးတော့ damage ပေးမဲ့ hyper ကျွန်တော်တို့အဲ assassin ထဲမှာဆိုလို့ရှိရင်ရုတ်တရက် damage up ပို့အများကြီးထုတ်ပြီးလို့ရတဲ့ assassin တော့မဟုတ်ဘူးသူ share လို့ပိုင်းမယ်ဆိုရင်တော့မှလူရမ်းများနေလို့ရှိရင်တော်တော်လေးစဉ်းမပြေနိုင်ဘူးเนาะသူ share တော့ခွဲပြီးတော့ခံလိုက်လို့ရှိရင်လည်းအဲ့လောက်ဒီ damage ကမများသေးဘူးဆိုတော့သူလည်းတိုက်ပြီးတော့ enemy ပေးတာပါညာဆိုတော့တော်တော်လေးချိန်ဆရတယ်ဗျ
ကဲအွန်လိုင်းကတော့ကျွန်တော်ဖတ်စတာဝါကြီးကကျိုးသွားရင်တော့အွန်လိုင်းပြန်ဝင်ကျိုးသွားရင်ချက်ချင်းပဲကျွန်တော်တို့ဒါအရေးကြီးပါပြီးပိုင်းပြီးတော့ပဲတန်းပြီးတော့ပဲခရစ်ကိုရှင်းထားတဲ့အဓိကတော့တောင်မပေးချင်တာနောက်မှလည်းကျွန်တော်ဘက်ကတ်ကိုပြန်ချလာပြီဆိုတော့အွန်လိုင်းဖတ်စတာဝါယူမယ်အိမ်မကတော့ခဏတော့ဆော့ပါမယ် ကဲအဲ့နမှာတော့အမြင်ချန်နေခဲ့တဲ့အေးစ်ဘောက်ကသူကလည်းလုံးဝဒီအိုက်တမ်တွေပါခွဲပြီးတော့ပြန်ပြီးတော့ဘက်သွားဒီကဖလစ်ကပါတုံးပြီးတော့ပဲခရေးစီလက်ကနေပြေးဖို့တော့အသေးအတန်တော့ကြိုးစားနေပါပြီ။နောက်မှာမစ်စကီထပ်ပြီးတော့ရှိနေစဲပဲအဲ့တော့အဂျန်ကြီးတော့မတူရဲဘူးပြဒီကတော့ဗီရှင်မမီရတဲ့နေရာတစ်ခုသူတို့အတင်းမဝင်ရဲတာပါ။အဲ့တော့ဒီဘက်ကနေပြီးတော့မစ်စကီနေနေတော့အယ်တီမိတ်
power ni, nama tu ini dia mupai terpana ni, ni dipakai ni piro. Jadi last of physical tu cakap lagi macam macam pion pila ni, dipakai malah niyo tu itu sahli ni, berkem ni ni physical jadi pun ni level luar apa. Oh, bapa di mesti kita ada mereka di sini ni orang macam ni malah di, lalu yang ini faham macam siapa orang, dah macam pada orang naik orang, sayang orang sayang orang itu bapa di export kompile ni macam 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 ni bapa tua biru stand ni ni bapa faham banyak jam ni kurang leh ni jalan macam macam ni bapa kau tu macam jam ni orang luang luang pila ni macam ni. Jadi orang macam orang orang, di kalau jam ni tu, jadi orang orang buat juga ni, dah macam lepas cepat kan tu bapa ya langsor ni ni di posisi macam ni kita buat right time asing skifu pila ni cepat itu lor. เราเปลี่ยนมาดีเจ้ามึงมันเนี่ยจะคุมมาเลเวลดูเต็มอยู่ตรงอะไรอยู่เดี๋ยวเราไม่ไหวแล้วที่ไปอะไรเราจะให้ไปเกี่ยวกับนักกอล์ฟมาแล้วแค่ดูป้าป้าเองเราไปเว็บบูบีวันนี้น้ำมาครีดีอารมณ์เปลี่ยนไปฟังวันนี้โตแล้วเลยทำไมแค่ดูป้าป้าครีดีโอเทนเนอร์ที่ไม่ทับอยู่เรวไวส์มาเลเวลทูฟิสิกส์จะจำมาครีดีป้าป้าไปน้ำมาจนน้องคนนี้ไปเจอแล้วฟิวทรูว่าทับอยู่ปีอะไรน้ำมาแค่มีเนี่ยตัวเชฟไปมาจูด้วยทำไมเลเวลแล้วส
ကျွန်တော်ဘယ်လိုမှတော့ဒီတစ်ဖက်ကခရေးစီပိုင်းညာသူတို့မလုံးဝမခံနိုင်အောင်လေဗယ်2နဲ့လေဝမ်လောက်နဲ့တင့်နေအောင်မှာဘတော်တော်တွေးကိုင်းနေအချိန်မျိုးမှာအပေါ်လမ်းမဲသူကြီးတကောင်တည်းကိုပဲတဲရီဒီစပယ်တုံးကလို့အကုန်ပေးပြီးွားတဲ့နောက်မှာသူ့မှာပေးပြစပယ်မရှိတော့ဘောနော်အဲ့တော့ကျွန်တော်မလို့ဟာဦးသားလည်းအချိန်ကောင်းလေးဖြစ်သွားရရ အဲ့တော့ဘာပဲပြောခိုးပြီးတော့အသင်းနဲ့မသက်ဆိုင်လို့မျိုးစောင့်နေရနေကြသူ့ရဲ့မာရှာတော်တော်အဆင်ပြေနေရဖက်ဆိုင်ရဒီမိုဟန်နာပါညာပြီးနေပြီးမကြမ်းမဲ့ကော်လိုရှင်ပါညာပြီးမယ်ဆိုလို့ရှင်တော့ထပ်ပြီးတော့ဘက်တက်တဲ့ဘာစာတိုင်း8.8စနစ်ဒီဂျာထဲမှာပဲမာရှာတော်ဘာစီယောအရင်သုံးသက်ထားပြီးတော့ဖေးဆော်ထိုးကပြန်လဲဘက်နေနေပဲအနောက်ကအင်ဂျလာဝင်းပြီးတော့ပူးရဲဆိုနေမဲ့ကန်နူ
kau ni bi, eh, injil awin pun biar nak mah, tak kau lor pion mah, bi, falau ati ni, tu lah ati ni ye, belum cedah le, crazy tu kau ni, bi, dikalu bapa ni long ni, mami ni ye, oh, stamu way mah, lepas level tu, ini urut jarak fio, true, stand up ini tu, ni alam nak mah, abu damage, yang ni ni atau ti ye, itu jangan sama way nau, injil awin pun cuci, apa mana di pangkal ni, nevja, atau physical sign ni, pion pion, sampai dia ambil ni, jangan nevja, tu kau ni mah, tu ni ni, nak aku pion sulai apa ni, lema ni ceru. ဒီအင်ဂျလာဝိုင်းချက်တဲ့နောက်မှာအင်ဂျလာတော့အရင်ဆုံးပြတ်သွားခဲ့ပါပြီအဲ့ဘာရှာဂျာထဲမှာတော်တော်ညံ့နေမယ်လေဘာရှာအိပ်နေဆိုချင်တယ်မှာသူ့ကိုဖျက်တယ်အလောက်ထိတမလွဲဘူးအဲ့ဒီမဲ့ရိုးတွေပါထပ်ပြီးတော့ပေးထားနေဆိုဖို့အကောင်းဆုံးမှာလေဗယ် 1 ကိုအပေါ်မှာလည်းကျွန်တော်နေကြတဲ့စီတင်ကြီးနေတော်တော်လေးကြာပြီးအောက်လမ်းမှာလည်းသူတို့ဘိုင်ဝဲနေကြီးနေရဒီအပေါ်လမ်းထိလည်းမပြီးသေးဘူးပေါ့နော်အဲ့တော့စီတင်နေဒီဘက်ကနေနေကြကုန်တော့ဒမ်ဂျ်ကိုသူမခံနိုင်ဘူးပြီးအัลတီမိတ်တွေပါပေးပြီးတော့ပဲပြန်ပြီးတော့စုတ်ထားတဲ့နေကြထမှန်ပြီးတော့အဲ့လိုတုတ်လိုက်စိတ်လိုက်နေနှာခေါင်းလုံးကတော်တော်လေးသိမ်းဖို့အိုးမိုက်ဂေါ်နေကြဘာလဲအင်ဂျလ
လို့မရောက်စုံနေမလဲအင်ဂျလာပါဆိုနောက်မှာတော့ဒီခါလေးပဲအပေါ်လန်တာဝါပါဆယ်ဆွဲတိုင်းနဲ့မင်းမာတော့ဒီကမှာတော့အိုးဟာရဘူသာတော့ right hand လေးပဲဝင်ပြီးတော့ admit ပိုင်နာဆိုနေမလဲအဲ့ဆော့လွတ်သွားတယ်ချက်ချင်းသူတို့ပြန်လဲဘဝိုင်းနဲ့ပဲခန်းသူပပလည်းမသိသွားပါဘူးအာတကယ်ဟိုပဲကျွန်တော်တစ်ဖက်တင်းရပလီယာလည်းအရန်ကောင်းတယ်လို့ဒီဘက် TCL Alpha ဘက်ကလည်းတော်လေးမိုက်တယ်အဲ့တော့ Neon နည်းနည်းလေးတော့ကျွန်တော်ကျွန်နေဒါမှသူရဲ့ Rollis
stone ရဲ့ troll လေးကိုမိုက်တယ်အဲ့တော့ပြောနေ Mizuki တကောင်မှာတက်မှတ်ပြီး pass နေဒါမှလည်း level မရှားဘူးပြီး ကျွန်တော် chain နေကြတယ်မှာ purify ထွက်သွားပြီး star mode မှာကျဲပြီးတော့ပဲအသေးစားတွေ light ချဖို့ကြိုးစားနေတယ်ဒါပေမဲ့ angela ပြန်ပြီးတော့ sofa တွေပေးနေတယ်ကြားထဲမှာတော့ဒီဘက်မှာလည်းကျွန်တော် battery နည်းနည်းလေးရှုပ်နေတယ်အဲ့တော့ပြောနေနေပဲကျွန်တော်ဒီဘက်နေ uranus တကောင်အသေးစားတွေ light ချဖို့ကြိုးစားတော့ level uranus လို့ကောင်မျိုးကိုတော့အချိန်နေကြာကြီးမကုန်သင့်ဘူးပေါ့နော် ဒီအချိန်မှာလော်ရီပါလည်းပေါ်နေပြီဆိုတော့အပေါ်လန်းကနေကြတယောက်တည်းဒီအချိန်မှာတွားပြီးလော်လော်ရအောင်တော့မရတယ်သူ့မှာအိုက်တန်ကော်ရိုရှင်ရောဒီမွန်ဟန်တာရောပါနေပြီဆိုတော့သူတယောက်တည်းနဲ့ဒီအိုက်တန်နှစ်ခွနဲ့လောက်အေးစေးလုံးလို့ရပြီပေါ့နော်အဲ့တော့တခါလေးအပေါ်လန်းဖက်စတာပါပါရောက်အောင်လို့ရှူသွားပါဘူးအိုးလမ်းစောတော့ဒဲပြန်ပြီးတော့မေးနေပြီလမ်းစောအင်ဂျင်နာကဝင်ပူပေးသွားတဲ့နောက်မှာသူ
diamond and pole lemma chachendo the neo piano and babu chu diamond number in la baga gala shini did it all lemma at carnival sofu a second tower saranita juvini here The sofu in a trolley counted or a jolly yaver two as maradani in a badiolet a latina chima lavi of a tower bound a yarn or judanane city and nijanet on and any twab your ninia or not in a complete dollar of the utero mina alu day five movement and come a look at only the lane of the jolly and will a two yarn or ตรงนั้นไดเมจอินลาโจแดมิวสแตมบิดาอินดาวมาเบซียาสปรีดาวมาสตาร์มอนเนตดูบิอะกอลโลทรัตตัวไดเมจดิบอมมาเลยเลสซิอินเซนเนติควยเมไอ้ฟอนดิบาชีเลสซิอินเซนเนติปีนี่เนี่ยเปดาวโซจรเราตะปัดกะนี่บิอแอสมาราดานี่เนาะปีซงตัวเกบาบิอ่าฟาสต์ทาวเวอร์นี่ลงมาไม่อยู่อะทีเดนซาราเนตรุเมกาฟาสต์ทาวเวอร์อยู่บ่เจนเนติปิวชินดิฮาราบุซาเลเวล14ตัวเฉินนี่เมมาแกนุปะปาเลเวล14ดีไฮเปอร์นาคอนเนาะเลเวลตั้วบิอตูนี่บาบิโอ
Sapeiro sa me Juventus le ma pau ba dia le chon reference light di ba ri khin tha taw nya le be lou lo sim ma piu a ro mu pai ma ni ya le lou chao lu wa nai le da mae di ka tu lou lu wa sim ma pi law bu lo tin ni le cha le ma be lou wa ma ja si ke le a pyo ma mu pai ni ne import le pyan cha ma di pat ka di le yo wa mi lo song ji law ni ye le be naw ta hero kit di ka au that ma pi lo pe lai ya be mi အဲ့တော့ဒီဘက်ထဲမှာလွတ်သွားတာတော့စီဂျင်တယောက်တည်းပဲတော့သူအားဒီကလေးနေပါရှင်းပြီးအော်စတာမွန်ဂရန်လွန်ကွတ်တီလေးပဲဒါမှမထက်ပြီးတော့ဟာရဘူးစအက်ဒီမိတ်ဂျာနမှာစီဂျင်အကောင်းဆုံးမှချိန်နေဆွဲဖို့တော့ကြိုးစားနေမယ်လေနောက်ထပ်လေးပဲ 1 2 တွေဖွင့်နေဆိုရင်နောက်မှာတော့အကောင်းဆုံးမဲ့အက်စမာဗက်တာဆူဖူးနေနဲ့တော့အဆုံးသတ်ဖို့တော့ကြိုးစားဒါမှမရှိမှာစိုက်ကလိုအဲ့တော့စီဂျုံနေမယ်လေဘန်ကနေုံကြလာနောက်မှာတော့လုံးဝအသက်ကတော့စေးလို့မရတော့ပါဘူးအဲ့တော့ ဒီဘက်ကနေပြီးတော့ရှားရင်ရရှိရခွင့်ရောအပိုင်ပိုင်နဲ့အတုံးချပြီးတော့ပဲတာဝါရီပတ်ချိုးနေရနောက်မှာတာဝါလေးလုံးသုံးလုံးနက်ဝတ်ဒစ်ဖရန့်အနေနဲ့ကျွန်တော်အဖိုးကီလောက်ထိကွာနေပါပြီအဲ့တော့ဘလောကတော့အောက်ကနေပြီးတော့တက်လာမယ်ပေါ့နော်ဒီလောကိုတော့ကျွန်တော်တင်းဂျီယာဘယ်လိုမျိုးပုံစံနဲ့အကောင်းဆုံးဒက်ဖန့်သွားမလဲဒီ CNL အော်ဒီဘက်ကနေပြီးတော့ဖီယိုထရိုးပတ်ပြီးနေတော့ညာလည်းပဲရအောင်မရအောင်ဘိုင်ကောအရှာဝတ်ဝတ်အော်ဘယ်တယ်သူတို့ဘက်ကလည်းပြန်ပြီးတော့အတင်းလိုက်ဆိုင်နေတာကိုမျောပြီးရဲ့အခြေအနေမျိုးမှာမရှာနေကြနေနဲ့သူတပွဲလုံးဖန်သားသမားအိုင်ဒန်တွေတို့ဒီဂိမ်းတပွဲလုံးအဆုံးသတ်ဖို့တော့အတုံးချပါခဲ့ပြီဗျဝတ်တကယ်ကိုပဲကျွန်တော်တို့ကိုယ်တိုင်ကဘယ်တယ်ကိုမျောပြီးတော့ကက်စ်နေတဲ့အချိန်